channel လေးကနေအခုတခါတက်ဆက်ပေးမှာကကလေးဝမြို့နယ်မှာစစ်တပ်နဲ့ရဲစစ်ကြောင်းကိုခြေဖြတ်တိုက်ခတ်မှုအမစတစ်လုံထိန်ရဲတပ်ဖွဲ့ဝင်74ဦးတိုက်ဆုံပြီး40ဦးကြောပြဆုံနေတဲ့တင်းကုန်င်းစစ်ပွဲမှာဖြစ်ပါရယ်။စကိုင်းတိုင်းကလေးဝမြို့နယ်မှာစစ်တပ်နဲ့ရဲစစ်ကြောင်းကိုပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကခြေဖြတ်တိုက်ခတ်ရာစက်ကောင်စီဗမာ40ဦးတိုက်ဆုံကြောင့်စစ်တပ်တရေချင်းမြေမြားမှာတီးပြပြောဆိုပွားတဲ့ဇွန်လ16ရက်နေ့နဲ့စနေနေ့ဝန်ခြံချင်းတောင်ငူအခြေဆိုင် MS1 လုံကျော်ရဲတပ်ဖွဲ့မှာ104လေးစီ စက်စစ်သားများအားပါဝင်စုစုပေါင်း158ဦးသည်စစ်ကြောပြွှတ်နေခြင်းကလေးဝမြို့နယ်စကမ်းကြီးကျေးရွာအနီးမှတိတုကောက်ရေးတပ်များကတိုက်ခိုက်ခဲ့ကြသောရင်းတို့တိုက်ခတ်မှုကြောင့်ရတဖွဲ့ဝင်၄၁ဦးတေဆုံးပြီးအများပြားကြောင့်ဆုံးရှုံးလျက်ရှိကြောင်းသိရှိရပါသည်။အဲ့ဒီစစ်ကြောမှာဇာတာဖတ်ဆက်တေခါ၈ရွေတော်တော်များများပါရင်ဒီရုပ်နယ်ပုံကျဲတဲ့မိုင်းနဲ့ဆွဲခ ня ရတဲ့ပြီးတော့ပြက်ခက်ခ ня ရတဲ့လက်တလောတော့ရေလေးဆက်တေဦးကြာဆုံးတဲ့ကြာဆုံးနေတာက၄၀ဦးထက်မနည်းရှိတယ်လို့စစ်တပ်တိရစ္ဆာန်များကပြောပါရတယ်။ မြန်မာနိုင်ငံရဲ့အစိုးရကာကွယ်ရေးဝန်ကြီးဌာနကစက္ကန်တိုင်းကလေးဝမြို့နယ်စက္ကန်ကြီးရွာတပ်ဝဲအတွင်းစစ်တပ်ဘက်မှတိုက်ခိုက်တိုက်စမှုများရှိပြီးလက်နက်ခမှတင်းစီချရှိတာကြောင့်သတင်းထုတ်ပြန်ပါတယ်။ဇွန်လ၆ရက်နေ့နနက်၉:၄၅မိနစ်အချိန်မှနနက်၉:၃၀မိနစ်အချိန်ဒီစက္ကန်တိုင်းကလေးဝမြို့နယ်စက္ကန်ကြီးရွာအနီးမှာကကလေးဝမြို့မှတဆင်မင်းကမြို့နယ်တို့ရာခြေလန့်အတိုင်းလူလက်နက်ရှိခအပိုးရန်ဖောင်ကား၃စီးအပအဝင်ခမာယာ၃၆၂ကြီးကုန်းအခြေဆိုင်ရဲနေတူစတီးအင်အား၁၃၀ခန့်ပြေးလာတဲ့ ဆက so so ah ်ကေ at, ာင်စီတာဝန်ရှိစေတံကိုပြည်သူ့ခါကိုရဲတပ်မတော်ကလေးခရယာအမတ်ကိုတိုင်ရင်ကစာပြတ်တခိုက်ခဲ့ကြတဲ့အကြောင်းသိရပါတယ်။အစိုးရတပ်ဖွဲ့တွေဖွဲ့ကနေစစ်ကိုမျိုးစွဖြဲစိခဲ့ပြီး MA11 နံလန်ဂျီတရီနံလန် MA11 ဂျီပါ3ကုဂျီတရီဂျီပါ6ကု MG30 ငချင်းမီတက်လန် MA7 60မမတာဝေးစေမြောင်တက်လန်60မမဘုံဒီမြာ RGB ဒေပူ9လုံးအီနာကဘုံဒီ9လုံး6လုံးပြူတက်လန်ဂျမတလုံး M40 နိမိတ်နှစ်လုံးလက်ပြွန်အလုံးတုံးတွေကြာစစ်ဆပ်များနဲ့အခြားဆက်ဆက်ပစ္စည်းများတင်စီကြစီးခဲ့ကြောင်းအနုချီကတည်င်းထုတ်ပြန်မာရေရှင်ဟုတ်ကဲ့ပါခုဆက်လက်ပြီးတင်ဆက်ပေးမှာကဖဲဂိုမျိုးနဲ့ဖလိုင်းတောင်ချေရွာစီစစ်တရာကြီးစကံကိုတပြိုင်နက်ဝင်ရောက်တိုက်ခိုက်သည့်မှတန်းကို KND ကထုတ်ပြန်ဆက်တင်ငောတင်ဆက်ပေးမှာဖြစ်ပါသည်စံကရ90ဖဲဂိုမျိုးနဲ့ဖလိုင်းတောင်ချေရွာစီစစ်တရာကြီးစကံများကိုတပြိုင်နက်ဝင်ရောက်တိုက်ခိုက်ခဲ့သည့်မှတန်းကို KND ကယနေ့စောနာ29ရက်နေ့မှာထုတ်ပြန်ပါတယ်မလ21ရက်နေ့မှာကုန်းသာဆဲအနီးတောင်ကုန်းဖလိုင်းတောင်ချေရွာနဲ့ ဆောင်ကန <s> ်က <im> ြီ <im> းရွာတို့မှတသွေထားတဲ့အကြမ်းမဆတဲ့စက္ကန့်များကိုကာကွယ်ရေးတပ်ဖွဲ့များကတပြိုင်နက်ဝင်ရောက်တိုက်ခိုက်ခဲ့ပြီးတပ်ဖွဲ့လေးနိုင်ခန့်ချ ाम င်းခဲ့ကြသောအကြမ်းမဆတဲ့ဗတ်မှလွိုင်ကော်ခြေဆိုင်ခမ်းလာရ960တင်လွမ်လီအခြေဆိုင်ခမားရ950တို့ကလက်နက်ကြီးများဖြင့်ပြစ်ကုပေးခဲ့သောသိရပါသည်တိုက်ပွဲဖြစ်ပွားပြီးနောက်အကြမ်းမဆတဲ့ဗတ်မှအထိကဲ့ဒီသုံးမှုများပြတာကြောင့်ဇာဟီစက္ကန့်များကိုစုပ်ခါထွက်ပြေးချောင်းကြီးနိုင်စက္ကန့်ကိုမှချက်စီခဲ့တဲ့ခယံအချို့ကို ਨੇ မြစင်းလီရဲ့ပြုတ်လို့စရင်ကာကွယ်ရေးတပ်ဖွဲ့များကတင်စီရာစီခဲ့ကြောင်းသိရပါသည် အစောပိုင်းကမှုက KNDY တယင်းနဲ့ KNDY တယင်းတို့ဖေကွန် PDM မျိုးပြ PDM တို့ကပူပေါင်းလို့ဆောင်ခဲ့ကြတဲ့အကြောင်းသိရပါလိမ့်ရှင်။ဟုတ်ကဲ့ပါခုဆက်လက်ပြီးတင်ဆက်ပေးမှာကဒီကနေ့ဇွန်လ18ရက်နေ့ညနေခင်းတရွေနေ့ကိုတင်ဆက်ပေးမှာဖြစ်ပါတယ်စစ်ကားစီကိုဆက်လက်ဖျားပေးချဖို့ကန်နိုင်ငံသားရေးဝင်ကြီးတိုက်သွင်းဆွဲတင်ကိုတင်ဆက်ပေးမှာဖြစ်ပါတယ်နိုင်ငံတကာအနေနဲ့အနာဒီစစ်ကားစီကိုထိုက်တင်းနဲ့ဖျားပေးမှုဆက်လက်လုံဆောင်ဖို့အရေးကြီးတယ်လို့အမေရိကန်နိုင်ငံသားရေးဝင်ကြီးကတိုက်တွန်းလိုက်ပါတယ် စင်ကာပူနိုင်ငံခြားရေးဝန်ကြီးရဲ့ဝါစင်နန်ကြီးအစည်းအဝေးမှာနိုင်ငံခြားရေးဝန်ကြီးနှစ်ဦးပူးရဲတဲ့ဆွေးနွေးပွဲပြုလုပ်ခဲ့ရာနှစ်ဦးစလုံးကမြမအရေးအ ᓱ မြမှုတွေလဲစီနေပါတယ်အမေရိကန်ကအာစီယံရဲ့ကျိုးပဲ့မှုကိုအပြည့်ထောက်ခံပြီးအာစီယံအနေနဲ့စစ်ကောင်စီရဲ့အခြေခြေများကိုပြန်လည်ထိတွေ့ဆက်ဆံရမယ်အချိန်မရသေးဘူးလို့စင်ကာပူနိုင်ငံခြားရေးဝန်ကြီးကပြောပါတယ်လက်ရှိအာစီယံလက်ကြအုပ်ခရာအင်ဒိုနီးရှားဟာတော်လိုင်းရေးအားစုများအားပါဝင်မြန်မာနိုင်ငံရှိစစ်ခေါတာများနဲ့တကြကြပြတ်ပြတ်ထိတွေ့ဆက်ဆံနေတယ်လို့သူကဆက်ပြောပါတယ်စစ်ကောင်စီကအာစီယံအတိုင်းဝင်နေနေရာပြောင်းပေးနိုင်ရင် ထိုင်းဆူယာလော်ဘီလုပ်နေစေတဲ့တင်းကုန်တင်းဆက်ပြမှာဖြစ်ပါတယ်အနာဒိဆက်ဆူယာကိုအစီအအတိုင်းအဝန်င်းနဲ့မှာနေရာပြောင်းပြေးဖို့ထိုင်းဆူယာကရှေ့ဆောင်လမ်းပြအာထုပ်နေတယ်လို့သိရပါတယ်ရွေးကောက်ပွဲအပြီးမှာဂျာကာလာဆူယာအနေနဲ့တာဝန်ယူထားတဲ့ထိုင်းဆူယာဟာယခုတတင်းပတ်ကုံမှာအာရှဖွံ့ဝင်နိုင်ငံတွေရဲ့နိုင်ငံခြားရေးဝန်ကြီးတွေကိုမြမအရေးစွေးနေဖို့အလို့သဘောဖိတ်ခေါ်ထားခဲ့ပြီးအနာဒိဆက်ကဆီကခန့်အပ်တဲ့နိုင်ငံခြားရေးဝန်ကြီးကိုပါထပ်တွဲဖိတ်ကြားထားတယ်လို့ဒီကိစ္စနဲ့ပတ်သက်သူသုံးဦးကိုတင်းထာနာစီတီးပြခဲ့ပါတယ် ဖဆမ်းမျိုးနဲမှာတိုက်ဝဲဆားဖြင့်ပုံပုံပြစ်ထန်လာနိုင်စွာတဲ့ကိုဒီဆက်ပြေးမှာဖြစ်ပါတယ်။ KNB နဲဖဆမ်းမျိုးနဲအတွင်းတိုက်ဝဲဆားနေဖြစ်ွားနေပြီးပုံပုံပြစ်ထန်လာနိုင်တယ်လို့ဖဆားပီဒီအကဒီကနေ့မှထုတ်ပြန်ပါတယ်။ဒီကနေ့ဖဆမ်းမျိုးနဲတန်လျင်မြေရှိဘချက်မှာတိုက်ဝဲဆားနေဖြစ်ွားနေတယ်လို့သိရပါပါတယ်။စက်ကောက်စီတက်ဟာဖော်လခဲဘက်ကနေအင်အားအနေအောင်နဲ့ဖဆောင်းဘက်ကိုအင်အားတို့ချက်ထားတယ်လို့ KNC ရေးတဲ့အမြစ်တအူကပြောပါတယ်။ ဆော်လတ်သတောင်းရကမေဆဲမျိုးစီးစစ်ကောင်စီစကတ်တုံးကနေရဲစခန်းတိုက်ခိုက်ခံရပြီးနောက်ဖဆောင်းမျိုးကိုစစ်ကောင်စီကအခုလိုအင်အားဖြည့်တင်းနေတာဖြစ်ပါတယ်။ဝိုင်းမော်နယ်မှာ KYA နဲ့စစ်ကောင်စီတိုက်ပွဲဖြစ်စွဲတရင်တော်တက်ပြင်းမှဖြစ်ပါတယ်။ကချင်ပြည်နယ်ဝိုင်းမော်မြို့နယ်လက်စံရွာကြီးယာနေစီလက်စံရံချောင်းမှာမနစ်နေခင်ကကချင်လူလက်ရရတမတော် KYA နဲ့စစ်ကောင်စီတိုက်ပွဲဖြစ်ပွားခဲ့တယ်လို့လက်စံရံရွာဒေသခံတအူကပြောပါဗျ။ ဆက်ကောင်စီတက်ကစီရေလှဆလာလို့တပွဲဖြစ်ပွားခဲ့ပြီးဆက်ကောင်စီတက်ကာထိကမ်းမှုရှိခဲ့တယ်လို့သိရပါတယ်။ KIA ဘက်ကထိကမ်းမှုမရှိဘဲဆက်ကောင်စီတဲ့ရလည်းနဲ့ခရယာများကိုတင်စီကြမိတယ်လို့ဒေသခံတွေကပြောပါတယ်။တရချောင်းစီစစ်တပ်အုပ်စုစခန်းများကို PD အများဆိုင်နေတိုက်ခိုက်စစ်သားနယ်ပြများမကူကံမဲ့ထွက်ပြေးဆွဲတင်းငုံတင်စားပြန်မှာဖြစ်ပါတယ်။တင်းတိုင်တိုင်းတရချောင်းမျိုးမှာဆက်ကောင်စီတန်နယ်ပြစော်တီတို့ရဲ့ကိဆက်ကံတကူကိုပြည်သူ့ကွယ်ရပပတပွဲကဆင်းနေတိုက်ခိုက်ရာဆက်ကောင်စီတပွဲဝင်များခုခံတိုက်ခိုက်ခြင်းမရှိဘဲထွက်ပြေးသွားတယ်လို့ PD အများကပြောပါတယ်။ ဆက်ကောင်စီတန်တဲ့ပြည်စော်တီပူပေါင်းတဆွဲထားတဲ့တရားချမျိုးအထက်စီကိဆက်ကန်တကူကိုဇော်နာစနေရနေ့မနက်ပိုင်းကပြည်သူ့ကွယ်ရပူပေါင်းတဖွဲကတွားရောက်တိုက်ခိုက်ခဲ့တာလို့ဆိုပါတယ်အဲ့ဒီစစ်စင်ရေးကိုထဝဲတောင်ပိုင်းပြည်သူ့ကွယ်ရတဖွဲထဝဲနဂါတခွဲနဲ့တရားချမျိုးနယ်ပြည်သူ့ကွယ်ရပြားကြတဖွဲနဲ့ဓာမင်းစစ်စင်ရေးဖွဲတို့ပူပေါင်းနှုတ်ဆောင်ခဲ့တာလို့သိရပါတယ် ရန်ကုန်ကလံ့ညွန်ဆိုင်ပေါ်များကိုစိတ်ကောင်စီကအစိညာပြောင်းလဲဆွဲတဲ့တွင်ဇက်ပြေးမှာဖြစ်ပါတယ်။အနာဒိစိတ်ကောင်စီဟာစုလစ်ဖုရားလက်နဲ့လမ်းမတုံးကူမှာလံ့ညွန်ဆိုင်ပေါ်များကိုအပြာရောင်မှာအစိညာတို့ပြောင်းလဲလိုက်ပါတယ်။လံ့ညွန်ဆိုင်ပေါ်များကိုအပြာရောင်အသုံးပြုလေးစီပေမဲ့ပြည်လန်းကဘာအေးဖုရားလက်နဲ့မဟာဘန္ဓုလာလန်နဲ့စုလစ်ဖုရားလက်မော်စီလံ့ညွန်ဆိုင်ပေါ်များကိုအစိညာတို့ပြောင်းလိုက်တာပါ။ဗေဒင်ရတရားကိုအလုံးမေယောကြည်တဲ့စစ်တက္ကဆာများရဲ့လှုပ်ဆောင်ချက်ဖြစ်နိုင်ပြီးအချောင်းရတကူကူအတွက်ရတရားချိန်ချင်းဖြစ်နိုင်တယ်လို့ပြည်သူများကသုံးသပ်ပါတယ်။ ရန်ကုန်စိုက်ပေါ်များအားပြောင်းလဲတာကိုမေလမေလအတွင်းကစတင်လုံဆောင်နေတာဖြစ်ပါတယ်။စခိုင်းတဲ့စလင်းကြီးနယ်ကနေအိမ်များအမှု့ခံတာရတဲ့ပြည်သူများစာဝွင့်နေရခက်ခဲနေဆဲတရင်ဝန်တင်စားပြမှာပါ။စခိုင်းတဲ့စခိုင်းတဲ့စလင်းကြီးမြုပ်နယ်တို့မှာဆက်ကောင်စီတရက်လက်တလုံးအမှု့ပြည်စီခံတာရတဲ့ဒေသခံပြည်သူများမှစာဝွင့်နေရခက်ခဲများရှိနေတယ်လို့ဒေသရင်းစီဝေးဆောင်ကုနေသူများကပြောပါတယ်။ဇော်လာကိုရနေမှာစတင်ကစခိုင်းမြုပ်နယ်စတောင်တိုင်နယ်ရှိကျေးရွာများနဲ့ လင်းကျင်းမျိုးနဲ့ညာမင်းကြီးစကံဝင်ကြီးရှိကြီးရအများကိုစက်ကောင်စီတက္ကအမီးစုဖြက်စီမှုတရိန်တပ်ပတ်ဒီပါပြုလုပ်ခဲ့ပါတယ်ဆေးဘေးဆောင်ဥယျာထောင်ကြီးစီနေပြီးလက်တော်စားတဲ့ရိတ်ခါခက်ခဲများရှိနေတယ်လို့ဒေတာရေးဆေးဘေးဆောင်ကူညီနေသူများကပြောပါတယ်ရှင်ဟုတ်ကဲ့ပါကျမရဲ့တရိန်တင်ဆက်မှုကိုဒီမာရင်စနာကြမှာရေနောက်ထပ်နောက်ထပ်လည်းတရိန်ဦးတရိန်ထူးတွေကိုချိန်နဲ့တစ်ပြေးညီတင်ဆက်ပေးရောမှာပါချစ်စုအပေးကြတဲ့အတွက်ကျေးဇူးအထူးတင်ရှိပါတယ်ရှင်ဆွဲလန်းချမ်းမြေပါပါရှင်